আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতু আরার এপিএন মিডিয়া তরফতন আরার উগা বাইয়ের হাসে ইন্টারভিউ করি বলে আসছি অকো নামে বেলু কলে আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতু জন নামে মং জনাই কো মম ইসো বা নামে হাজি আবু সিদ্দিক কো মংলা অকো বমা বে বে আলে মতিউ জন মেমা নাই নে আরকান পিনি সিটি মিওনি বুমি ওয়্যারলেস অকোয়া সেট নে টেকোরো শে ওকে অকো এলো সোই হো বমা বে সিটি গা সোই অকো বাংলাদেশ কো বেলু ইয়াওলা ইকো ကျွန်တော်2018တလာဝ23ရက်နေ့လွေးပြီးတော့ MBC ကဝေခင်လို့ကျွန်တော် MBC ကမယုံလို့စစ်တွေသွားလို့မရလို့ဖွေးမလေးမိုးဆိုင်လုံးနဲ့အတူတူဒေါင်းဟာလေးပွင်လင်ကနေ10ရှာဖို့တရားမှရောက်တယ်။ပြောပြီးတော့ match လ25ရက်နေ့ကျွန်တော်အမေနဲ့ဖုန်းဆက်တာရှိမှကျွန်တော်ဖုန်း growth မှာတင်ပြီးတော့ဖုန်းနံပါတ်ရခဲ့ဖုန်းနံပါတ်ရပြီးတော့အမေနဲ့ဖုန်းဆက်တာရှိမှအမေဆိုင်ရင်းပြီးတော့အွန်ပြီးတော့စကားပြောနေရတာရေတာက25နေ့တုံချပြီးတော့ဟုတ်တယ်ဒီမှာစိတ်တွေမှာလောလာလောမရအခုကျွန်တော်အိမ်မိုးလာနေရမှာတိုက်ဆောင်နေတယ်အစိုးရကနေဘေတင်နာကနေမြည်တာရှိမှာမိုးလာနေရကိုမိုးလာနေရဆိုတာဘေကိုပြောတာလို့ကိုမိုးလာနေရဆိုတော့ကျွန်တော်စစ်တီမျိုးနေဘုံမီဝိုင်ယားလက်စ်အကွာစနစ်ကျွန်တော်ကိုတော့ပထမငိုတွန်းကနေခဲ့တဲ့အိမ်ရနေခဲ့တာနေရပေါ့အဲနေခဲ့တာနေရကျွန်တော်အိမ်ကိုမင်းချိုးပြီးတော့မထောက်ဆန်းနေချိုးတာလို့အဲ့အစိုးရဌာနကနေဒါနာအပွေတိတ်တင်းအပွေနေတင်းအပွေတို့တော့တောင်းပွေသွားပြီးတော့မင်းချိုးကတော့အဲ့ဒါဘယ်နဲ့ခုနှစ်လောက်ကို2017ဂျွန်လ4ရက်နေ့မှာ2000ကိုရင်တိုင်ဒီပါလာတရွာလုံးပါတော့အဲ့ဒါဘုံမေဝဲလေးအကွာဆက်နဲ့ဘုံမေရောကွန်ဘုံမေလာတမယောဘုံမေတိရှောင်းအဲ့ဒါနာဒီပြနာတက်ကေပြနာဒီပြနောက်ပြီးတော့အာမင်္ဂလာဇီဟောမော်လေးပိုက်တီယောမင်းဆန်အဲ့ဒါခုန်ပါသွားတာရှင်မအခုမင်းချိုးပလိုက်တယ်အခုမင်းချိုးပြီးတော့ကျွန်တော်ချိုးတာအဲ့ဒါအစိုးရနဲ့ရခိုင်သားနဲ့ပေါင်းပြီးတော့နှပွေးစလုံးလာပြီးတော့မင်းရှိုးလိုက်တာအဲ့လိုဆိုရင်အကိုတို့မိသားစုတွေကကိုကတောင်းချသွားတယ်အကိုတို့မိသားစုကကိုပြန်မာနေတယ်ကျွန်တော်အမေတော့ပထမတရင်မရအကိုကျွန်တော်တရင်ရခဲ့တာ900ရှိပြီ900ရှိတာသူတို့ ITD ဒုက္ခစီစကန့်တက်ကြီးပြောင်းအတိမှနေခဲ့တယ်လို့ယထာလန်နိအဲ့ဒီမှာနေခဲ့တယ်လို့ဖုန်းဆက်တာရှင်မအမေအုံပြီးတော့စကားပြောနေတာတာရေကျွန်တော်နေရာမှာတိုက်ဆောင်နေဘလို့ဆောင်နေတယ်မင်းရမအစိုးရဌာနကနေအကိုအဲ့လိုဆိုရင်ကိုရောမိုးလာနေခဲ့တဲ့အင်ရပေါ့အဲ့မှာတိုက်ဆောင်နေတယ်ဘယ်သူကဆောင်နေတာလဲဆောင်နေရဘယ်သူဆောင်နေတာလဲအဲ့ဒါစုံဆိုင်ဖို့တော့တော့မှအမေကျွန်တော်အိမ်မှာယောက်ျားလေးမပါတော့အမေသမီးတို့၄ယောက်ပါတယ်ကျွန်တော်နံပါတ်၃ယောက်ကျွန်တော်အမေတယောက်အဲ့ရရှိမရာယကဥက္ကရဦးကျော်တင်တန်မသွားခဲ့တာရှိမဦးကျော်တင်ပြောနေရဒါကြရင်36တဲရောင်းမှုအောင်ဆောင်မိပြောနေရအဲ့ဒါသူတို့မင်းရှိုးတယ်ဆိုရင်သူတို့သွားပြီးတာအဲ့ဒါကြောင့်လည်းကျွန်တော်တို့အဲ့ဒါကိုပိုင်တာတယ်လို့ပြောပြီးတော့တိုက်ဆောက်နေတယ်လို့တင်ရခဲ့တယ်အဲ့ဒါကိုတို့ဟိုအီရာတကွဲတီးမှဆုံးနေတာလားအဲ့တခြားယူလူတွေအီမှာအဲ့လိုတိုက်တွေဆောက်တာရှိလားအဲ့ဒါတိုက်ဆောက်ဖို့အစီအစဉ်လုပ်ထားတယ်တင်စောလီကာထားတယ်လို့တင်ရခဲ့တယ်ကျွန်တော်တို့ဗီဒီယိုလို့မှာထားတယ်အဲ့ဒါဗီဒီယိုရခဲ့တယ်ဘယ်လိုလဲဆိုရင်သူတို့ကကျွန်တော်ဖုန်းဆက်တာရှင်မမောင်မောင်ဆိုတာအဲ့ဖုန်းနဲ့တရင်မင်းနေတာရှင်မအစိုးရဌာနကတန်တေရုံမှုအောင်ဆောင်မီပြောနေရအဲ့ဒီမွတ်စလင်မီရောကိုမပြနိုင်ဘူးအဲ့ဒါဟာကိုကျွန်တော်အင်တာနက်ရှင်မှာဒီစကားကိုအတီးပြုံးရှင်တဲ့တရင်ကိုပြီးရှင်လို့ကျွန်တော်မိတယ်အကင်ပါသည်တကယ်လို့ကျွန်တော်မြန်မာနိုင်ငံအာကန်ပီဇာဖိုင်လို့ကိုပီဇာကိုမိုလာပိုင်ဆောင်ဖိုင်လို့ကျွန်တော်တို့ဘာကြောင့်လဲပိုင်အလုံးမရတာလေကျွန်တော်တို့အဲ့ဒါတကူသိရှင်တယ်လို့ကျွန်တော်တို့1953ခုနှစ်ကနေမူလာပိုင်ဆောင်ကျွန်တော်တို့အဖေဟာဂျီအဘူစီဒီကိုမောင်းလာကျွန်တော်တို့ပီဇာပြလို့ရတယ်တိတိအထောထောပြလို့ရတယ်ကျွန်တော်တို့ဘာကြောင့်လဲပိုင်လုံးမရတာလေအဲ့ဒါကိုကျွန်တော်တို့သိရှင်ပါတယ်အဲ့လိုဆိုရင်ကိုတို့မူလာနေခဲ့တဲ့နေရာမှာကိုတို့မိသားစုပြန်သွားရှင်တယ်ဗောပြန်လို့ရှင်တယ်ဗောပြန်လို့ရှင်တယ်ဗောကျွန်တော်တို့ပြန်တကယ်လို့ကျွန်တော်တို့ပြန်ရရှိတယ်ကျွန်တော်တို့ပတ်စံနဲ့ဝေထားတာဆိုတာအဲ့ဒါကိုအခု1952ခုနှစ်ကနေကျွန်တော်တို့အဲ့မနေခဲ့တဲ့အဲ့မဖုန်းနှလုံးပါခဲ့တယ်ကျွန်တော်တို့ကျိုးပုံ21673တလုံး3965 quantity တလုံးစတင်ရမယ်အဲ့ဒါလို့သူတို့ပိုင်ဆိုင်တာတယ်သူတို့ပိတ်တာတယ်လို့တင်ရခဲ့တယ်အခုဖုန်းဆိုင်တယ်လီဖုန်းအတန်းနာမှာရရပိတ်တာတယ်လို့တင်ရခဲ့တယ်အဲ့ကျွန်တော်အဆက်သွယ်လုံးလုံးမရတော့အခု MBD ဖုန်းနံပါတ်ရပြီးတော့ကျွန်တော်မင်းကိုဖုန်းဆက်တာအဲ့လိုဆိုရင်အကိုကဟိုအကိုရဲ့မိသားစုဟိုနဲ့ဆက်သွယ်ပြီးတော့အကိုရဲ့မူလအင်ယာမှာအစိုးရကတိုက်စွန်းနေတာကိုအကိုကနိုင်ငံတကာကိုတင်ပြရှင်လို့အေးနိုင်ငံတကာတီးရှင်ရောကျွန်တော်တင်ပြရှင်တယ်ဒါပါလေဆိုရင်ကျွန်တော်အမေအတိုင်းမှာကျွန်တော်တို့သွားရှင်တင်ရလို့တင်မှာပေါ့အဲ့ဒါကြောင့်လဲကျွန်တော်အမေအတိုင်းကိုအခေါ်တော့ပေါ်ရှင်နေလို့ကျွန်တော်80စကားကိုတင်ပြတာဟုတ်ကဲ့ဟုတ်ကဲ့အကိုဖြည့်စုပါကျွန်တော်မီဒီယာကို
Assalamualaikum warahmatullahi wabarakatuh.